မက်ဆီနေမှာတော့မဟုတ်စသိန်းကမ်းမှာပေါင်းတင်တဲ့ဇလန်ဒီဇလန်ဟာရှိနေပါပြီအတည့်ရဲ့လောက်ပါမှုတွေနဲ့မြခင်စိမ့်စိမ့်ဒီဟာကျောင်းနံပါတ်နှစ်ခုကြာကဝေးကွာခြင်းတွေကိုပြန်လဲချုပ်ယူတည်ပြဖို့တန်းတားနေခဲ့တာလဲကြာပါပြီဟုတ်ပါရဲ့လူသားနှစ်ယောက်ပါပဲကျောင်းနံပါတ်နှစ်ခုပါပဲတယောက်ကအာဂျင်တိုင်းရဲ့နဗျာတယောက်ကတော့ဆန်မာဂီတာတန်နေနဲ့ဖူးဖွင့်လာတဲ့မော်ဘန်မွင့
ကဘာတံပရမားနှလုံးမင်္ဂလာပါအပြင်တိုင်းတွေကကြေးခွာပြီးကစားလို့စိတ်ညစ်နေပါသလားအပြင်တိုင်းတွေမှာအချိန်ကတ်တန်းနဲ့ဆော့နေရလို့စိတ်ညစ်နေပါသလားဒါတွေအားလုံးကိုတနေရာထဲမှာဖြည့်ရှင်းပေးနိုင်မယ့် 24 Active iPad Agent 24 AI ရှိနေပါပြီအကောင့်အစ်ကိုငွေ1000ကျပ်မှစတင်ဖွင့်လှစ်နိုင်ပြီး unit အသွင်းထုတ်တွေကိုယုံကြည်စိတ်ချစွာနဲ့24နာရီပတ်လုံးပြုလုပ်နိုင်ပါတယ်ပြသထားတဲ့ဖုန်းနံပါတ်တွေကနေတဆင့် 24 Active iPad Agent 24 AI ကိုဆက်သွယ်ပြီးလူကြီးမင်းတို့ရဲ့တန်ဖိုးရှိတဲ့အချိန်တွေကိုမတော်အောင်ဝန်ဆောင်မှုပေးနေပါပြီနောယဲတပွဲတွေနဲ့ classical guitar တန်တွေ obet spain obet catalan ဒီကဘာမျိုးပေါ်မှာဘောလုံးအကစားဆိုတာရှိခဲ့ပါတယ်ဘောလုံးလေးတစ်လုံးကိုတစ်ဖက်လူဆယ်ယောက်စီခွဲပြီးလူယူကုသွင်းရတဲ့ဒီလောက်ပါပဲပေါ့ဒါကိုအနုပညာလို့ဘယ်လိုတတ်မှတ်ကြမှာလဲဒါပေမဲ့သူတို့လုပ်ပြခဲ့ကြတယ်ဟုတ်ပါရဲ့ဘာစီလိုနာညရီနေရီလက်ခုပ်တန်တွေအာမေဒေတန်တွေပွေဖက်ဂုံယူမှုတွေတဟာဖြောပြမှုတစ်ခုပါပဲအဲ့ဒါကအနုပညာတစ်ခုပါပဲဒါကငါတို့နှလုံးသားကိုလာရောက်ကုတ်ချင်တဲ့ပျော်ရွှင်မှုညရီပေါ့လှပါရင်တက်ရတဲ့ပြီးတော့တင်းနေစရာလည်းအရန်ကောင်းတယ်ဒီလိုပါပဲမက်ဆီဆိုတာလေတနေ့ပြီးတနေ့ပြီးတလာတဲ့တန်ဆင်စစ်စစ်ဒီလိုပါပဲကောင်းလေးတယောက်ငယ်တယ်မြန်တယ်လှပါတဲ့ဖြတ်ကျော်မှုတွေနဲ့အယူလုတ်တတ်တယ်ပြီးတော့မင်းလားကတော့ကွာဆိုပြီးတော့အထီမတီဟန်တွဲမာတဲ့ညနေသားနဲ့နေမာဆိုတဲ့ကောင်းလေးရောက်လာတယ်ပေါင်းစတဲ့ရသမျှယူပစ်တယ်မင်းတို့အတွက်နေရာမရှိဘူးလို့ဟစ်ကြွေးတယ်။ဒီလိုပါပဲတင်းကျပ်စစ်ဆက်ထားတဲ့တကားချက်တွေဟာလေတစ်ချိန်ချိန်မှာတော့ပြန်လည်ကွဲကွာသွားစမြဲပါပဲ။ကောင်လေးကကမဆန်ချင်းတင်ပြောင်းရွှေ့ခြင်းနဲ့ပဲရစ်မြင်ကိုရောက်သွားတယ်။ပဲရစ်ຫນွေဦးရဲ့ကျဲဝါမှုဟာစိတ်ထားတဲ့တကားနှစ်ချက်ကိုကွဲကွာစေသွားဖို့ဒါမှမဟုတ်တေးသွားညီတန်စင်တပုတ်ကိုရက်တန့်ပြဖို့အတွက်တိတ်ကိုလုံလောက်ခဲ့တာပေါ့။ကောင်လေးကတော့လောင်ရင်းဆိုတဲ့အပိဓမ္မာကိုကြည်ကြဲဖွင့်ပြတယ်။ကမအကောင်းဆုံးဆိုတဲ့ဆုဟာသူနဲ့လည်းထိုက်တန်ကြောင်ကြားချင်တဲ့ဟုတ်ပါတယ်ကြံတပုတ်လိုပါပဲလာရောက်ခုနာသူပြန်သွားတော့ဂိုင်းပြတဲ့တဲ့ခါခဲ့တယ်ထွက်သွားသူကရေရပန်းနိုင်ချောက်မတိတာပဲမဲ့ကြံရင်ခဲ့သူမှာတော့တိတာလာပါတယ်ကောင်းလေးမြာကိုတယောက်ပြီးတယောက်အစားထိုးတယ်ကိုစီကိုစီအတိတ်ကြရေးထိုးထားတဲ့နမိန်နဲ့ပါပဲသို့တော်လဲပေါ့လေလာရောက်သူတွေခမကိုနမိန်ကိုပြန်တက်မိတယ်လို့ကိုဖြစ်လို့ကောင်းလေးနေရာကိုအစားဝင်ပြီးကက်တလန်မြေကိုပေးမြောက်ဖို့တော့မဆန်းနိုင်ခဲ့ကြပါဘူး။ပထမတော့မသိတာလောက်အောင်အာဂျင်တိုင်းရဲ့နဖျောက်ဘေဂျီတစ်ဖက်ရဲ့မော်ဆန်မှုတွေနဲ့အသင်းဟာတင်းတက်လောက်တော့ဖြစ်ထွန်းလာခဲ့ပါသေးတယ်။တမိုင်းကိုအချိန်ကာလနဲ့တိုင်းတားရမယ်ဆိုဒါဟာအချိန်ကာလကောင်းတကူတော့မဟုတ်ဘူးဆိုတော့သိကြပါရစေ။အသက်ရွယ်ဆိုတဲ့လေးပင်မှုဟာအတားအဆီးတွေကိုခုံချော်ဖို့တင်းတင်းဆွဲထားခဲ့သလိုပါပဲ။မက်ဆီ၊ဆွာရက်၊ဘက်စကောအီဗာ၊ဖီကီရာဂီတဲ့အကြီးကလူတွေကြည်ရင်လာကြောင်းမော်ရန်ခရဲ့ရေစီအာမောင်သူတို့လှော်တဲ့တလောက်လော်ခဲ့ကြပါမယ်လေခကြီးမတွေ့နိုင်တော့ရေဟောင်းတွေကိုရေသစ်နဲ့အစားထိုးရမှာမဟုတ်ဘူးလားရေသစ်တွေကအစင်နဲ့ရှိမနေတော့ဘာစီလိုနာဆိုတဲ့ကန်တရာဟာတဖြည်းဖြည်းနဲ့သေလာခဲ့တာပေါ့ကြားကြပါလိမ့်မယ်ကောင်းလေးနာကနေတဖြည်းဖြည်းရင်ကျက်ခိုင်မာလာတဲ့နေမရဲ့အိမ်ပြန်လန်းကြောင်းအခုပဲလာတော့မလို့အခုပဲမလာတော့ဘူးဆိုတဲ့အတန်းနေကမလေးတို့ထဲမှာလွင်ဝဲနေတာကြားခဲ့ပြီပေါ့ဝေကြီးကြောင့်ဆိုရဲမရေမရဆွဆွဲမှုတွေပုံပြောပန်းမရှိတဲ့အနေထားထင်သလိုဖြစ်မလာတဲ့ဘန်တိုင်းမက်ဆီဟာနေမာအိမ်မက်တွေကိုနောက်ပိုင်းကာလတွေမှာထက်ထက်လေးလေးမက်ခဲ့တယ်ဆိုတော့သိကြပါရယ်ဒါဆိုရင်နေမာရဲ့ညတွေကရောကမ္ဘာပေါ်လုံးလောကကြီးကိုကြီးစိုးမင်းမူထားတဲ့ရိုနယ်ဒိုမက်ဆီဆိုတဲ့အီယာမနာမည်နှလုံးဟာလေအသက်ရွယ်ဆိုတဲ့ငင်းပယ်နိုင်စွမ်းမရှိတဲ့ဝတ်စုံကိုဝတ်ဆင်ထားနေကြပါပြီသူတို့ပြီးရင်ရောဘယ်သူတွေလဲအနည်းဆက်ဆုံးကတော့နေမာပါပဲနေမာဘယ်ကနေတိုက်ပွဲဝင်မလဲလက်ရှိနေရာကလားအောင်မြင်စိုက်ခရာကက်တလန်တောင်မဟုတ်သူ့ကိုလိုအပ်နေရဲ့ပကြအပ်မြင်ရှိရာဒေသကိုပဲလားနေမာအိမ်ပြန်လိမ့်မယ်လို့လူတိုင်းကတော့တွေးနေကြမှာပဲအခုတော့ဒီတွေးတွေကိုထုတ်ပြရတော့မယ်အရင်ကမက်ဆီကဂိန်းဒီနေမာကလာတွေ့ရမယ်ခဏတလုံးအခုတော့အချိန်ကြီးကရုပ်ချင်းပြောင်းလဲသွားခဲ့ပါပြီမက်ဆီရဲ့တကူရောယုံအားရီဟာခရီးမပေါက်နိုင်တော့ပါဘူးပေါ်လုံးအကစားဟာတူတူယောက်ကောင်းရုံနဲ့မလုံလောက်ဘူးစုဖွဲ့မှုကောင်းမှဖြစ်နိုင်တယ်ဆိုတော့မက်ဆီသိနေခဲ့ပြီမဟုတ်လားဘိုင်ယန်မြူနစ်ကို၈-၂နဲ့ရှုံးတယ်
အရေးအတွက်ကတော့အရေးအတွက်ပဲမဲ့ပို့ပြီးတော့တိတာနေတာကအရာရာ၆ကက်ပျက်စီးသွားပြီဆိုတော့မငင်းနိုင်မှုကြီးပါပဲ။ဘာစီလိုနာကနေမက်ဆီထွက်ခွာတော့မှလားဆိုတော့မိကုန်နေရလဲအခုရပိုင်းသတင်းတွေပေါ်တဲတဲလှုပ်ညံနေခဲ့ပါတယ်။ဒါဆိုရင်မက်ဆီပဲသွားမှာလေ။မက်ဆီတွက်ကတော့နေရာမရှားပါဘူး။သူ့လိုလူတယောက်တွက်ကတော့အသက်ရေကိုမေ့ပြစ်လိုက်မဲ့အရာမအသင်းနေတပုံကြီးပါပဲ။သူ့ရဲ့နမိတ်၊သူ့ရဲ့ပုံရိပ်၊သူ့ရဲ့ပေးဆက်နိုင်မှုသူရဲ့အင်ကြီးရောင်းအောင်သူဆိုတဲ့ဖြစ်တည်ထားမှုမက်ဆီကိုခေါ်ချင်ကြမှာပဲလေတကားဖွင့်ပြီးတော့ကော်ဇွန်နေတော်မှခင်းချင်ခင်းထားကြအောင်ပါနေမာဘာစီလိုနာကိုပြန်လာထက်မက်ဆီ PSG ကိုသွားတာပို့ပြီးတော့ကောင်းလိမ့်မယ်ဒီစကားကိုတော့ဘရာဇီးသားရဲ့အေဂျင့်ဖြစ်တဲ့ရီရီယိုကပြောလိုက်တာပါနေမာကသူ့အခြေစုံကိုပါရမီမြေမှာတည်တက်အောင်ညက်တက်ထားလိုက်ပါပြီသူကတော့ခနဲညိသွားပါပြီဒါဆိုရင်မက်ဆီကရောနေမာနဲ့ပြန်တွေ့ကစားဖို့ဆိုရင်အေဂျင့်ပြောတယ်လို့မျိုးပဲနေမာကိုဘာစီစီခေါ်တာထက်သူကိုယ်တိုင် PSG ကိုသွားလိုက်ကြကပို့ပြီးတော့လွယ်ကူနေရတော့အမှန်ပဲဒီတော့စောက်ကြည့်ရတော့မှာပေါ့ဘာမစောဖြစ်ဖြစ်သွားနိုင်တဲ့ဒီနေ့ခါမှာအပြောင်းအရွှေ့တွေဟာလည်းအကဲခတ်လို့မနိုင်အောင်ပဲမြန်ဆန်ပြောင်းလဲနေတာအသိပဲမဟုတ်လားဒီတော့မက်ဆီနဲ့နေမာအတူတွဲကစားတာကိုကျမတို့မြင်တွေ့ရအောင်မှာတော့သိကြပါရယ်ဘာဖြစ်ဖြစ်မက်ဆီနေမာဆိုတာကစသင်းကဲမှာပေါင်းတဲ့ဇလန်တပုတ်ပဲမဟုတ်ပါလားရှင်